Hi BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ညီကျူစွာလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ6ရက်မနက်ခင်းကျွန်တော်တင်ဆက်ပေးခြင်းတဲ့သတင်းတွေကတော့ဟုတ်ကဲ့ကျွန်တော်တို့အရင်ဆုံးပေါ့နော်မီဇိုရန်ဝင်ကြီးချင်းလူမျိုးဝင်ကြီးချုပ်ကပေါ့နော် AA နဲ့ပြန်လဲပြီးတော့ပူပေါင်းပြီးမိတ်ဆွေဖွဲ့မယ်လို့ပြောတဲ့ပုံမှာဒီကျုံမျိုးမျိုးတို့ရက်ွက်ကပေါ့နော်ဘယ်လိုမျိုးပြန်ပြောထားလဲဆိုတဲ့သတင်းလေးရေပေါ့နော်နောက်ထပ်ပြပမှာရှိတဲ့အလုပ်သမားတွေရဲ့ဒီလစာတွေက2500ခန့်တော့ဖြတ်မဲ့ကိစ္စတွေပေါ့နော်ပြောထားတဲ့သတင်းတွေပါတယ်ပေါ့နော်အဲ့တော့ကျုံမျိုးဘာတွေပြောထားတဲ့ချက်လောက်သွားကြည့်လာအောင်နော်ဆက်ဆက်ပြီးတော့တခါထပ်ပြော AA ကိစ္စကျွန်တော်မနေ့က AA ကိစ္စပြောရတယ်ဒီနေ့လည်းထပ်ပြောရပြန်ပြီစိတ်မကောင်းစရာပါအဲ့လို့ဆို AA ကเอเน่ปัดตะพี่รออะกูมิโซรันวินญีจุบ่เนาะชินตัวชินหน่วยกว่าชินบ่เปียบอกให้เนาะจนเราเนี่ยดิอินเดียมามิโซรันมิโซรันปีเน่เนี่ยဒီဘက်ကမြန်မာဆက်ဆက်အဲ့တော့ชินနေလေရှိတယ်အိန္ဒိယမิโซรันပြည်နယ်မှာမွေးတဲ့ชินနေရှိတယ်မြန်မာပြည်တွေကชินပြည်နယ်မှာမွေးတဲ့ชินနေရှိတယ်ဒါပေမဲ့ชินชินချင်းอ่ะဟုတ်ပါဒီဘက်ကကုလူဆက်ဆံမှုရှိတော့ชินအနယ်กว่าชินတိုင်းရင်းသားတွေဖြစ်ကုန်တာပေါ့အတူတူပဲဖြစ်နေတာပေါ့เนาะဆိုတော့အဲ့မิโซรันပြည်နယ်ဝင်ကြီးချုပ်ကชินပြည်ชินတိုင်းရင်းသားကြီးဖြစ်နေတယ်ဆိုတော့အချင်းတိုင်းတိုင်းရကူအမေရိကန်ပြည်နယ်အမေရိကန်နိုင်ငံပေါ့အမေရိကန်နိုင်ငံမှာရှိတဲ့ဗာလဲကျွန်တော်အဲ့ပြည်နယ်တော့မိနေတယ်အမေရိကန်နိုင်ငံမှာရှိတဲ့အဲ့ဒီပြည်နယ်အဲ့မှာသွားပြီးအမေရိကန်နိုင်ငံမှာသွားပြီးတော့သူကတွစ်ဆုပ်ပွဲလုပ်ရင်းနဲ့ဗာဆက်ပြောလဲဆိုအမေရိကန်နိုင်ငံအင်ဒီယားနာပြည်နယ်မှာအဲ့မှာ civil evangelical baptist church ပေါ့နော်အချင်း evangelical baptist church ဆိုခေါ်တယ်အဲ့ဒီမှာသွားပြီးတော့စက်တင်ဘာ4ရက်နေ့ကဆိုဟုတ်ပါ4ရက်နေ့ဒီမှာ9ရက်နေ့ပေါ့ဆိုတော့ချင်းလူလူနဲ့တွဲဆုံပွဲလုပ်တယ်တွဲဆုံပွဲလုပ်တဲ့အခါမှာနော်မီဇိုရန်ပြည်နယ်ဝန်ကြီးချုပ်ပူလာဒိုအောင်မှာနော်အဲ့ပုဂ္ဂိုလ်ကချင်းဘွယ်နဲ့တွေ့တဲ့အခါမှာသူကကလန်ရန်ဘက်ဆောင်စီမံကိန်းဖွံ့ဖြိုးတိုးတက်ရေးကိစ္စနဲ့ပတ်သက်ပြီးတော့ရောနော်ချင်းတိုင်းသားတွေရဲ့သဘောထားကိုချင်းတိုင်းသားတွေရဲ့ဘယ်လိုနေရမလဲမေးတဲ့အခါမှာသူကပြောလို့ဆိုအေးအေးနဲ့မိတ်ဆွေဖွဲ့ရမလို့ပြောသွားဆိုတော့မိတ်ဆွေဖွဲ့ရမယ်ဆိုတော့သူကဘာပြောလဲဒေကောင်းတော့ဒါတော့အေးအေးနဲ့ကျွန်တော်တို့ပြဿနာဖြစ်ရင်တို့ကအင်အားပိုကောင်းတယ်တို့တို့မှအင်အားတော်တော်များတယ်ဒါကြောင့်တိုက်ပွဲမဟုတ်ပဲချစ်ချစ်ရင်းနေရမယ်တကယ်ချင်းဖြစ်မိတ်ဆွေဖွဲ့ရမယ် CNF ဖြစ်ဖြစ်ချင်း brother ဟုဖြစ်ဖြစ်ချင်းလန်ကောင်စီဖြစ်ဖြစ် ZR အရှေ့ပိုင်းနောက်ပိုင်းဖြစ်ဖြစ် AA ဖြစ်စီ PDF တွေဖြစ်စီငါတို့တော်လိုက်တိုက်ခဲ့တဲ့တော်လိုက်တိုက်ခဲ့တဲ့အရာကဒီလိုဖြစ်တယ်ဒါကြောင့်မိတို့အချင်းချင်းကြားပြဿနာမိတို့ချင်းကြားပြဿနာဖြစ်နေရင်စစ်တပ်အတွက်ဝမ်းသာစရာဖြစ်မယ်ဒါကြောင့် AA နဲ့တကယ်ချင်းမိတ်ဆွေဖြစ်ဖွဲ့ရမယ်အဲ့လိုမဟုတ်ရင် loud light အထိကိုလာပြီးနောက်ရှေ့ပေးနိုင်တယ်ဆိုပြီးတော့ပြောတာဟာသနာကြီးနော်အဲ့ဒါမီဇိုရန်ပြည်နယ်ဝန်ကြီးချုပ်အိန္ဒိယနိုင်ငံရဲ့မီဇိုရန်ပြည်နယ်ရဲ့ဝန်ကြီးချုပ်ကအဲ့လိုပြောတာဆိုတော့မြန်မာအစိုးရအနေနဲ့ကအဲ့ဒီမီဇိုရန်ပြည်နယ်ဝန်ကြီးချုပ်ကိုဆက်သွယ်စကားပြောရတယ်ခင်ဗျားဘာစကားပြောတာတော့ဒါကပြောရမယ့်စကားဟုတ်သလားဆိုတော့ countering ပြန်လုပ်ရတော့ပြောရရင်တော့ English ကကြည်ခွဲနေနော်ဒီနေရာမှာပူပူနွေးနွေးလေးပြောထားတယ်အခုအိန္ဒိယရဲ့ပြည်နယ်ဝန်ကြီးချုပ်တူကဒီလိုထပ်ပြောတယ်ဆိုတော့ခင်ဗျားတို့အနေနဲ့တခုခုတော့လုပ်ရတော့အိန္ဒိယအနေနဲ့ကလည်းအိန္ဒိယအစိုးရအနေနဲ့ကလည်းကိုယ့်ဝန်ကြီးချုပ်ကိုဒီအိန္ဒိယဘ ਹੁ ဆိုးရအနေနဲ့ကိုယ့်ပြည်နယ်ဝင်ကြီးချုပ်ကိုကိုသတိပေးရတော့မင်းဒီစကားမပြောတာမပြောသင့်ဘူးဒါကမင်းဒီစဲမြန်မာအစိုးရနဲ့ငါတို့နယ်ကိုမင်းရပြစ်စီမယ်မင်းချင်းလူမျိုးတွေမင်းပြောတာဆိုရင်ဒီစကားဟာတရားမဝင်လက်နက်ကိုင်အဖွဲ့အစည်းကိုမင်းအားပေးချင်းနေပေါ်လာတယ်နော်ချင်းနေအဲ့လိုမျိုးအိန္ဒိယအစိုးရကလည်းဖိအားပေးဖို့တင်တယ်အဲ့လိုမြန်မာအစိုးရကလည်းချင်းအဲမြန်မာအစိုးရကလည်းမီဇိုရန်ပြည်နယ်ဝင်ကြီးချုပ်ကိုဖြစ်စီအိန္ဒိယဘ ਹੁ ဆိုးရဖြစ်စီဒီမင်းကဒီပြောကြချက်အတွက်တာဝန်ယူပါခင်ဗျားတို့ဘာစကားပြောတာလဲဆိုရင်မင်းကိုထုတ်ချဖို့လိုတယ်ဒါရှိရှိပြောရင်ကိုယ်နိုင်ငံကနှိမ်ပါနေတဲ့အခါမှာစော်ကားတာပါပဲနိုင်ငံသားတွေမစည်းလုံးတဲ့အခါနိုင်ငံနှိမ်ပါတဲ့အခါဟိုတခိုးကြဘိုးတွေရအစားခွေးတခိုးတရောင်းသားတွေရအစားအကုန်ကျွန်တော်တို့စော်ကားတော့တာဘာဖြစ်လို့ဆိုတော့ခင်ဗျားကျွန်တော်တို့နိုင်ငံနှိမ်ပါတာကိုနှိမ်ပါတော့ခင်ဗျားတခိုးကြဘိုးတရောင်းသားခွေးတခိုးတွေရအစားအကုန်လုံးကျွန်တော်တို့စော်ကားတော့ကဲသူတို့ကတော့ဒီအေအေနဲ့ဒီချင်းလူမျိုးကြားထဲမှာတွေးခွဲတဲ့ကိစ္စတွေအများကြီးရှိတယ်ပေါ့နော်အဲ့တော့ဒီပြဿနာလည်းတော်တော်များတယ်ပေါ့နော်ဒါပေမဲ့ထူးထူးခြားခြားပေါ့နော်အခုလိုမျိုးမီဇိုရန်ပြည်နယ်တခုကဲဝင်ကြီးချုပ်ကဒီလိုမျိုးပြောတဲ့ဟာတော့တကယ်ပေါ်တော့တော်လိုင်းအတွက်အရန်ကောင်းတဲ့တင်းမှာပဲနော်အစော်ကားမှုကိုလှိမ့်ပိတ်ခံရတာဒါစော်ကားခံရတာပဲဆိုတော့တီစဲဆုကနေဝင်ကြီးချုပ်sorry ပြောစုဝင်ကြီးပေါ့နော်ပြောစုဝင်ကြီးကစာထုတ်ထားတာရှိတယ်ပြီးခဲ့တဲ့ဩဂုတ်လတည်းစာထုတ်ထားတာရှိတယ်အဲ့ဒါဘာလဲဆိုတော့ပြပမလုံးလုံးကိုင်နေတယ်မြန်မာအလုပ်သမားတွေကအဲ့ဒါပြပမမိရရှိရဲ့လောက်ခရဲ့လစာရဲ့25000ရောင်းကိုမိမိတို့မိသားစုဝင်တွေကိုထံကိုတရားဝင်ဗန်စနစ်ဖြစ်စေမြန်မာနိုင်ငံဘူဗန်ခုပြုထားတဲ့remittance business ပြပမှာအလုပ်ကင်လုပ်တဲ့သူတွေရဲ့ဝင်ငွေတွေကနေ25ကင်တော့ဖြတ်မဲ့ကိစ္စတွေပေါ့သူတို့စလုပ်လုပ်ဆောင်နေပေါ့နော်ဗန်စနစ်ဖြစ်ချိန်ဆရာတဲ့နိုင်ငံတကာငွေလဲဝင်ဆောင်မှုလုပ်ငန်းကိုဖြစ်စေတက်လာလေတစ်ကြိမ်သို့မဟုတ်3လတစ်ကြိမ်လောက်ခလာစားရဲ့25000ရောင်းကိုစုစုပေါင်း25000ရောင်းကိုဝယ်မိသားစုဝင်တွေထံသို့မဟုတ်မိခင်နိုင်ငံရှိတဲ့မိခင်ဗန်စင်းထံသို့မိမိဗန်စင်းထံသို့ပြန်ပြောင်းပေးဖို့ရမယ်ပေါ့ဗျာနော်အဲ့လိုပေးဖို့လိုရတယ်အဲ့လိုပဲပြပကျိုးဆောင် license agency တွေအနေနဲ့လည်းတော့ကိုကနေပြပလိုက်တဲ့အလုပ်သမားတွေရဲ့
ဒီငွေလွှဲတဲ့ပြပို့ထားတဲ့အထောက်ထားတွေကိုတာဝန်ဆေးလွှတ်ထားတဲ့အေဂျင်စီတွေကမပြတ်မကွက်မိထုပြပို့ဖို့လိုတယ်အစိုးရကတော့နော်ဆိုတော့အဲ့လိုမျိုးသူကဝန်ကြီးကနေပြီးတော့ဒါလက်မှတ်ထိုးထောက်တာအဲ့တော့အဲ့ဒါကိုမလိုက်နာလို့ဆိုပြီးတော့ကုမ္ပဏီ 25,000 အဲ့ဒါကိုလုံသမားတွေရောက်သွားပြီးတဲ့နောက်မပို့ပေးရတယ်လုံမကြီးအများကြီးပေါ်တော့လုံငန်းဒီအေဂျင်စီတွေကလည်းတချို့လုံသမားတွေဆင်းနေမပေးနိုင်တဲ့အခါကျတော့အဲ့မှာပြဿနာတက်ကြအဲ့တော့အေဂျင်စီအခုခုနှစ်ဆယ်ကျော်ရေးယူခံရတယ်ဆိုတော့ဝန်ကြီးဌာနကလည်းရေးယူရရေးယူနေရတာပဲဘောနော်ဆိုတော့အဲ့ဇာတ်လမ်းနေဖြစ်ကုန်တယ်အဲ့တော့ပြပောက်ထွက်သွားတဲ့မြန်မာလူသမားတွေနေနဲ့အဲ့လိုမပွေးပို့တဲ့အခါ
န်းကြီးရိုက်လိုက်ခံရပြီအဲ့ဒါတွေကမမေ့ကြဘူးလို့လို့လေဒါတွေကရှေ့ပြောင်းနိုင်ငံတော်ကိုတွယ်ဝိုက်ပြီးတော့ဟိုနိုင်ငံတော်တော်ကြီးအကျိုးပြုနေတာပဲအခွန်ဆောင်ခိုင်းတာကတတတလိုက်နော်အခွန်ဆက်ဒါကခမည်းပစံပဲ25ရဲ့တော့ခမည်းပစံတခုတော့ရှိတာပေါ့ဗျာခမည်းဒေါ်လာ1000ပြန်လွှဲလိုက်ပြီ25ရဲ့တော့ဒေါ်လာ1000ပဲမှတ်ပါတော့1000ပြန်တခုတော့ရှိတယ်ပေါ့ဗျာဆိုတဲ့ဟာနည်းနည်းကြောက်စရာကောင်းတယ်နော်ပြန်လွှဲလိုက်တယ်အဲ့ဒီ1000ကပြင်ပပေါင်းစင်းနဲ့ရှင်လိုက်တဲ့ခါကျတော့နည်းနည်းတော့ညော့နေညော့နေတဲ့အတွေ့ညော့နေတဲ့အတွေ့ဒါတော့နစ်နာတယ်အဲ့လိုပြင်ပပေါင်းစင်းနဲ့ရှင်ညော့နေတဲ့အတွေ့နစ်နာတယ်လို့ခါတော့ထင်ကောင်းထင်တယ်မှန်ပါတယ်ဒါပေမဲ့အဲ့ဒီညော့ပါမှုကနိုင်ငံတော်မှာနိုင်ငံခြားငွေရရှိမှုနိုင်ငံတော်မှာလူသုံးဖို့ပစ္စည်းတွေနိုင်ငံခြားနဲ့သွင်းတဲ့ပစ္စည်းတွေခမားအမေတောက်မဲ့ဈေးခမားတို့အမေတောက်မဲ့ဈေးဝယ်မဲ့ပစ္စည်းတွေအစားအဲ့ဒီပတ်စံတွေအဲ့လိုနိုင်ငံခြားငွေတွေကနေပြီးတော့လှည့်ပြီးတော့တုံးသွားရတာပြီးတော့မှခမားတို့မြန်မာကျပ်ငွေတွေပြန်ထုတ်ပေးတာနော်အဲ့တော့ခမားတို့အမေတောက်မဲ့ဈေးရအစားဒီနိုင်ငံခြားငွေရမှဝယ်လို့ရမှာကျွန်တော်တို့ခမားတို့အမေတွေတောက်မဲ့ဈေးတွေအကုန်လုံးကနိုင်ငံခြားငွေရမှဝယ်လို့ရမှာနိုင်ငံခြားငွေမရရင်ခမားတို့ကျွန်တော်တို့အမေတွေငုတ်လုံးထိုင်ပြီးဈေးမတောက်ပါပဲနဲ့ငုတ်လုံးထိုင်ပြီးအသေးခံပေးနေရတယ်အဲ့ဒါကိုတော့နင့်နာတယ်လို့ယုံကြည်တာတော့ကျွန်တော်နားလည်ပါတယ်ဒါပေမဲ့ဒါတခုတည်းကိုနင့်နာတယ်လို့မကြည့်ဘဲနဲ့ကျွန်တော်တို့ကပြည်တွင်းမှာရှိတဲ့ကြံနေခဲ့တဲ့ကိုမိသားစုဝင်တွေရဲ့တောက်မဲ့ဈေးတစ်မျိုးအတွက်ပဲလိုက်စင်သားကြည့်တယ်နိုင်ငံခြားငွေရှားပါလာဖို့နဲ့ပတ်သက်ပြီးတော့သူတို့ကထွက်ပေါက်နေတယ်ပေါ့နော်အသုံးပြုထားဖြစ်ပါတယ်နော်အဲ့တော့လူတွေဒီနိုင်ငံခြားပြည်ပရောက်လုပ်သမားတွေရဲ့ဝင်ငွေတွေ25ရာခိုင်နှုန်းကိုပေါ့နော်မလွှဲမဖြစ်အောင်လွှဲဖို့ပေါ့နော်သူတို့လှုပ်ဆောင်နေတာဖြစ်ပါတယ်နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ခစ်တစ်ကတင်ဆက်ထားတဲ့သတင်းနှစ်ပုဒ်လောက်ချက်ချက်ကြည့်လာအောင်နော်ဟုတ်ပြီတိုင်းပြည်အာဏာကိုလွတ်ယူထားတဲ့တရားမဝင်အကြမ်းဖက်မြန်မာစစ်ကောင်စီကိုဒီရုံးနိုင်ငံကပံ့ပိုးနေမှုတွေချက်ချင်းရပ်တန့်ဖို့နဲ့မြန်မာပြည်သူအများစုကိုစားပြုထားတဲ့UNG UNCC နဲ့ EAO တွေကိုအတိမတ်ပြုဖို့မြန်မာအရက်ဖက်အဖွဲ့256ခုကနေပြည်ထောင်နိုင်ငံတောင်းဆိုတာ256ခုတဲ့လက်ရှိမြန်မာနိုင်ငံရဲ့အချက်အတဲကိုဖြည့်ရှင်းနိုင်ဖို့အတွက်ဆိုရင်တရုတ်နိုင်ငံအနေနဲ့ကတော်လန်ရစ်အင်အားစုတွေနဲ့တိုင်းသားလက်နက်ကိုင် EAO တွေကိုချိန်ချောက်ပြအားပေးနေမှုအလုံးအပါဝင်ထိခိုက်ညှစ်နာစေမဲ့လှုပ်ဆောင်မှုတွေအကုန်လုံးကိုချက်ချင်းရပ်တန့်ဖို့လိုအပ်တယ်လို့လည်းမြန်မာအရက်ဖက်အဖွဲ့256ခုကနေတရုတ်ကိုတောင်းဆိုထားပါတယ်ဒါအပြင်လက်ရှိမြန်မာနိုင်ငံရဲ့အချက်အတဲမူလအရင်းငံဟာပြည်သူတွေရွေးကောက်တင်မြှောက်ထားခြင်းမရှိပဲတိုင်းပြည်အာဏာကိုမတရားလုယူပြီးပြည်သူတွေကိုအကြမ်းဖက်တပ်ဖြတ်နေတဲ့စစ်ကောင်စီသားဖြစ်တယ်ဆိုတာကိုတရုတ်နိုင်ငံအနေနဲ့ရှင်းရှင်းလင်းလင်းသိဖို့လိုအပ်ပြီးအဲဒီလိုတရားမဝင်တဲ့မြန်မာစစ်အုပ်စုကိုသူတို့ကျူးလွန်နေတဲ့နိုင်ငံတကာစစ်ရာဇဝတ်မှုတွေအတွက်အရေးယူနိုင်မှသာမြန်မာနိုင်ငံအတွက်ရေရှည်တည်တံ့တဲ့ငြိမ်းချမ်းရေးကိုရရှိမှာဖြစ်တယ်လို့ဆိုထားပါတယ်ဒါအပြင်စစ်အုပ်စုကလှုပ်ဖို့ကြံစည်နေတဲ့အတုအယောင်ရွေးကောက်ပွဲကိုလည်းတရုတ်နိုင်ငံဘက်ကပံ့ပိုးကူညီနေတာတွေဟာမြန်မာအချက်အတဲကိုဒိတက်ပို့ပြီးရှေ့ကြသွားစီမှာဖြစ်တယ်လို့လဲမြန်မာရက်ဖတ်256ခုကဆိုထားပါတယ်အဲ့ဒီအတွက်ပြည်သူတွေရွေးကောက်တင်မြှောက်ထားခြင်းမရှိပဲတိုင်းပြည်အာဏာကိုလွတ်ယူထားတဲ့ဒီလိုတရားမဝင်စစ်ရာဇဝတ်မှုကျူးလွန်သူအကြမ်းဖက်စစ်ကောင်စီကိုတရုတ်နိုင်ငံအနေနဲ့နိုင်ငံရေးအယထောက်ပံ့ပေးမှုတွေချက်ချင်းရပ်တန့်ဖို့နဲ့တစ်ဖက်ကမြန်မာပြည်သူတွေအများစုကိုကိုစားပြုတဲ့အမျိုးသားညီညွတ်အစိုးရ UNG UNCC နဲ့ EAO တွေကိုအတိအမှတ်ပြုဖို့လိုအပ်တယ်လို့လဲမြန်မာအရက်ဖက်အဖွဲ့256ခုကနေတရုတ်နိုင်ငံကိုတောင်းဆိုလိုက်ကြပါလိမ့်ခင်ဗျကဲသတင်းကောင်းမယ်နော်အဲ့တော့တရုတ်နိုင်ငံတောင်းဆိုဆက်ရှိတာတောင်းဆိုပြီပေါ့နော်အတိပေးလိုက်ပြီပေါ့နော်အဲသူတို့မလုပ်ဘူးဆိုရင်တော့ပြန်ပြီးတော့ထူးခြားမဲ့သတင်းတွေထွက်လာအောင်ပါပေါ့နော်နောက်ထပ်သတင်းတွေပို့ထပ်ကြည့်လာအောင်နော်တစ်ဖက်မှာတော့
ငမ်ခမ်မျိုးဘောလူနေအိမ်တွေနဲ့ဒါဆိုင်မကောင်းစရာပေါ့နော်စစ်ဘေးရှောင်စခန့်ကိုဂျပန်စစ်ကောင်စီတပ်ကလင်းနဲ့ပုံကျဲမှုကြောင့်တိုက်ဆုံသွားတဲ့ရသပြည်သူအယောက်20ဟာကလေးငယ်9ဦးအပါအဝင်ကိုဝင်ဆောင်မိခင်တွေအမျိုးသမီးတွေတက်ချီတွေတို့နဲ့အပြစ်မဲ့ပြည်သူတွေသာဖြစ်တယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ္တကိုပြောပါတယ်ရှမ်းပြည်နယ်မြောက်ပိုင်းငမ်ခမ်မျိုးမှာဆိုရင်ဒီကနေ့မနက်အစောပိုင်းကဂျပန်စစ်ကောင်စီတပ်ရဲ့လင်းနဲ့ပုံကျဲချမှုအတွင်းနောက်ဆက်တွဲစစ်ရင်အရာကိုဝင်ဆောင်အမျိုးသမီးနဲ့ကလေးငယ်2ဦးအမျိုးသမီး၄ဦးနဲ့ပရိုက်တာအဖွဲ့ဝင်အိုင်လင်းဆိုသူအပါအဝင်စုစုပေါင်းရတပ်ပြည်သူ၁၁ဦးသေဆုံးသွားခဲ့ရတယ်ဆိုပါတယ်။ဒါအပြင်နောက်ထပ်အမျိုးသမီးနဲ့ကလေးငယ်တွေပါဝင်ပြည်သူ၁၁ဦးကထိခိုက်ဒဏ်ရာတွေရထားပြီးနေအိမ်၆လုံးတက်မနေပျက်စီးထားတယ်လို့လည်းဒေသခံပြည်သူတွေကပြောပါတယ်။အလားတူယမန်နေ့ညပိုင်းမှာပဲရှမ်းပြည်နယ်တောင်ပိုင်းနဲ့ကရင်ပြည်နယ်အစက်ကဖဲ့ခုံမြို့နယ်မှာရှိတဲ့စစ်ဘေးရှောင်စခန်းကိုအချက်ဖက်စကောင်းစီတက်ကလင်းနဲ့ပုံကျဲမှုကြောင့်အဲ့ဒီမှာလဲကလေးငယ်တွေဆီယာမတွေအပါဝင်ရတပီသူကိုဦးတေဆုံးသွားခဲ့ရပြီအဲ့လိုတေဆုံးတဲ့သူတွေထဲမှာမိသားစုလိုက်တေဆုံးမှုတွေလည်းရှိထားသလိုဒဏ်ရာရတဲ့ပြည်သူက6ဦးရှိထားတယ်လို့လည်းဒေသခံပြည်သူတွေကပြောထားကြပါလိမ့်ခင်ဗျာကဲနော်ဒါအချမ်းဖတ်မဲအောင်လာရဲ့လောက်ရည်တွေဖြစ်ပါတယ်နော်မတည့်ရထင်းနဲ့နေရာတော်တော်များများဘုံကျဲသွားတယ်ပေါ့နော် KNB ဒီမှာဆိုလည်းတော်တော်များများဘုံကျဲသွားတယ်ပေါ့နော်အဲ့တော့ဒီမှာတော့ရတပီသူ20ဦးဆိုနေတာမဟုတ်ဘူးနော်ဟုတ်ပြီကျွန်တော် TLD နဲ့TLA ရပြောရေးဆိုကြီးရှိတဲ့သူကလဲရပါတော့ဒီစစ်ကောင်စီရဲ့ဒီလေရင်နဲ့ဘုံကျဲတဲ့ကိစ္စတွေသူတို့မှတ်တမ်းတင်ထားတယ်ဒီအပြစ်မှုတွေမှတ်ထားတယ်ပေါ့နော်သူတို့အခုချိန်မှာလေရင်ကိုဘယ်လိုမျိုးတုတ်ပြရမလဲမတုတ်ပြနိုင်သေးပေမဲ့ပေါ့နော်ဒီရဲ့သူတို့ရာဇဝတ်မှုတွေအားလုံးကိုဘယ်လိုမှတ်တမ်းတင်ထားလဲဆိုတာပြောထားတဲ့ဟာပေါ့နော်ချက်လောက်နားထောင်ကြည့်အောင်နော်စစ်စင်ရေးမဖို့ဆောင်ခင်ကလည်းဒီအတူတူဒီအလုံးချုံရေးကိစ္စတွေဆောင်ရွက်ဖို့ပေါ့နော်ဟာမြေကတော့ကျင်းတွေတွေ့ရမယ်အဲ့ရတွေမျိုးပြင်လိုအပ်တဲ့ဒီအလုံးချုံတဲ့အနေအမှာ data မှာအစီအစဉ်ဆောင်ရွက်နိုင်ဖို့ကျမတို့ကြိုးတင်ပြီးတော့မှအတိပေးတာမျိုးတွေလည်းရှိတယ်ပေါ့လေနော်အဲနောက်ပြီးတော့မှဒီတိုက်ပွဲကာလမှာလည်းကျမတို့ကတောက်လျှောက်အလုံးမျိုးဆောင်ရွက်တာတွေလည်းရှိတယ်ပြောလို့ရပါတယ်အဲလက်ရှိမှာတော့နေစနစ်အရာတကယ်အစင်းမြင့်နေစနစ်အရာတော့ကျမတို့စီမှာမရှိသေးဘူးလို့ပြောလို့ရတယ်ပေါ့လေနော်ကျမတို့ကကွယ်နေတဲ့နေထားကတော့ဒီလုံချုံတဲ့နေရာမှာ data မှာတည်ရှိဖို့ပေါ့နော်ဒီလေချောင်းရံအချိန်တွေလိုက်နာဖို့အဲ့လိုမျိုးတော့ကျမတို့ထုတ်ပြန်တာလည်းရှိတယ်ကျမတို့ပြန်ကြားရေးအနေနဲ့ပြန်ကြားရေးဌာနအနေနဲ့လည်းထုတ်ပြန်တာမျိုးတွေလည်းရှိသလိုပေါ့နော်အုပ်ချုပ်ရေးဒီရှိတဲ့မြေပြင်အုပ်ချုပ်ရေးတာဝန်ယူနေတဲ့အဖွဲ့တွေကလည်းလိုက်လံပြီးတော့မှအဲ့လိုမျိုးအတိပေးတွေဆောင်ရွက်တာမျိုးတွေလည်းရှိပါတယ်။ဒါသည်ကျမတို့လုံနိုင်တဲ့အခြေအနေမျိုးဖြစ်တယ်ပေါ့လေနော်။အစီကျူးလွန်နေတဲ့ဒီအရတားဥတီပေးအပြစ်မဲ့တိုက်ခိုက်နေတဲ့ပြစ်မှုတွေကိုတော့ကျမတို့ကမှတ်တမ်းတင်ထားပါတယ်။နောက်ပိုင်းတကယ်လို့ဒီအာစစ်ကောင်စီကကြာရှုံးသွားပြီးစစ်ကောင်စီစနစ်ကချုပ်နှိမ်ပြီးဆိုတော့ဒီစစ်ကောင်စီကိုပြန်ပြီးတော့မှအရေးယူနိုင်တဲ့အခြေအနေမျိုးဖြစ်လာတဲ့ဆိုတော့ကျမတို့ဘက်ကတော့ပူပေါင်းဆောင်ရွက်သွားမယ်။ကျမတို့မှတ်တမ်းတင်ထားတဲ့ဟာတွေကိုတက်တင်နဲ့တကွာတင်ပြပြီးတော့မှပူပေါင်းဆောင်ရွက်ဖို့လည်းရှိပါတယ်။ကဲနော်။ရန်ကောင်းပါတယ်နော်။အဲ့တော့သူတို့ရဲ့ပြစ်မှုတွေကမနှဲဘောနော်။ပြောမယ်ဆိုတော့အဲ့တော့ဒီဟာတွေအတွက်ပြန်ပြီးတော့ဗောနော်တံပြန်ခန်းစားမယ်ဟာဗောနော်။သူတို့ရဲ့ဒီရာဇဝတ်ကြွေးတွေဗောနော်။သူတို့ရပေးဖို့ပေးဆက်မှာဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဒီတာချီလေး new မှာလဲပေါ့နော်သတင်းတပုတ်တက်နေတာရှိပါရဲ့နော်အဲ့ဒါဘာလဲဆိုတော့စစ်ကောင်စီရဲ့ရဟရင်လားလေရင်လားမသိဒဇင်းကိုပေါ့နော်ပြစ်ချလိုက်တဲ့ဗီဒီယိုဖိုင်ဖြစ်ပါရဲ့နော်အဲ့ဒီတော့ကျွန်တော်တစ်ချက်ချင်းကြည့်အောင်နော်ဟောခေါက်ကြည့်တော့ဗီဒီယိုဗီဒီယိုတော့ဟောโอเคมามามาจ่าล่ะพี่เนาะกระทุกแกกระทุกแกโยกระทุกแกโอเคมันตัวละมันเนาะปลุกจ่าตัวพี่အဲ့တော့ဒီသတင်းကတော့ glossy ပေါ့နော်တခြားသတင်းဌာနမှာတက်တာတော့မရှိဘူးပေါ့နော်ဒါပေမဲ့ Tachi Lake New Agency ဆိုတဲ့ဒီသတင်းဌာနမှာတော့เนาะတန်တင်ထားတိတ်မကြသေးဘူးเนาะအဲ့တော့ဒီသတင်းနဲ့ပတ်သက်ပြီးတော့အမှန်တက်လာတယ်ဆိုရင်တကယ်ပေါ့နော်ဝမ်းသာစရာပေါ့နော်ကဲနောက်ထပ်ပြူးလင်ကြတော့မလားဆိုပြီးပြောထားတယ်ဗီဒီယိုလေးတစ်ချက်လောက်ကြည့်ကြအောင်เนาะမင်္ဂလာပါရှင်တောင်ခမ်းကအမြောက်တက်တွေကြာသွားတဲ့အတွက်စစ်တက်တက်ကတူ DSA အပါအဝင်စစ်ကြောင်းကြီးများရှိအောင်ပြင်ဦးလေအတွက်စိုးရိမ်စရာအနေအထားဖြစ်သွားခဲ့ပါတယ်နောက်ဆုံးဘက်အထဝတ်ဝန်ကျော်မှာလဲမဟာမိတ်တွေနဲ့တော်လန်ရေးပူပေါင်းအင်အားစုတွေဖြန့်ကျက်ထားပါတယ်။ DSA 19စင်းတက်ချုပ်လက်ထက်မှာစစ်တပ်ကတော်ဝင်းတဲ့ကအလန်တော်မြေခတော့မယ်အနေအထားဖြစ်နေပါတယ်။ဒီလိုမိုင်မဲတဲ့ကောင်းဆောင်လက်အောက်ကိုပြန်မကြည့်ပဲ
အာနာယာရေးတာလုပ်နေတဲ့ခေါင်းဆောင်အောက်ကတက်မတော်သားတွေအနေနဲ့ရုံထွက်ဖို့အချိန်တန်ပါပြီ။မှန်ရလန်းကိုနင်းလျှောက်ဖို့လိုပါတယ်။ပြည်ဦးတွေတက်နေကအရာရှိစစ်တီတွေအတွက်ပြည်သူရှင်တွေကတကားဖွင့်ထားစေပါပဲရှင်။ကဲနော်။ပြည်သူရှင်ကတကားဖွင့်ထားစေပါပဲတဲ့။အဲ့တော့ပြူးလင်းအခြေအနေကတော့ဒီလိုရှိပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ရခိုင်ဘက်သတင်းလေးတစ်ချက်လောက်ကြည့်ရအောင်နော်။ကိုပေးတဲ့သူတွေကိုလဲပေါ့နော်။ဆက်လက်ပြီးတော့တိုက်စစ်ဆင်တဲ့အခါမှာသူတို့ကထွက်ပြေးသွားတယ်ဆိုတဲ့အကြောင်းပြောထားတဲ့ဗီဒီယိုဖိုင်တစ်ချက်လောက်ကြည့်ကြည့်အောင်နော်။ရခိုင်ပြည်နယ်တန်တွင်းမြို့နယ်ရှိစစ်ကောင်စီရဲ့နောက်ဆုံးလက်ကျန်ရေးတပ်ကစစ်ကောင်စီတပ်ဖွဲ့ဝင်တွေအကောင့်ထွက်ပြေးသွားကြပြီးအာရခတပ်တော် AA ကရှိတဲ့အတွင်းနေရာများစုကိုနေရာယူထိန်းချုပ်နိုင်ပြီလို့သိရပါဗျာ။စက်တင်ဘာလ4ရက်နေ့ကရှိတဲ့အတွင်းရှိစစ်ကောင်စီတပ်ဖွဲ့တွေအကောင့်စခန်းစွန့်ခွာထွက်ပြေးသွားကြပြီးပြည်ပြင်းမှစစ်ကူပေးနေတဲ့စစ်တင်မောင်းအချို့ပါစုဖွာသွားတယ်လို့သိရပါဗျ။ကျေနော်စစ်ကူတော့မရတော့ပြည်မရင်ငုတ်တက်ရောနောက်ထပ်စစ်ကူပို့ထားတဲ့တက်တွေရောအကောင့်ပြင်းတဲ့ရထားတဲ့တင်မော်ရီဘော်တက်ပြီးပြေးကြတယ်။ကျန်တဲ့စစ်တင်မောင်းအချို့ကဝေးကနေလက်နက်ကြီးတွေနဲ့လှမ်းပစ်တယ်လို့ရခိုင်စီရေးသတင်းရင်းမြစ်က ERI Times ကိုပြောပါတယ်။အခုရပိုင်းတွင်တိုင်ပွဲမှာပုံမှန်ပြင်းထန်ခဲ့ပြီးစက်တင်ဘာ၄ရက်နေ့ကတည်းကအစင်းကောင်စီတက်ဖွဲ့တွေထွက်ပြေးသွားတဲ့ရေတပ်ကိုเอก็วินออกทิ้งชุบไล่ได้รู้ติอ่ะบาร์เกเนาะเอก็เลยเอาสิยีตัดดิยีตัดสกันจิๆตามทิ้งชุบในเส้นဖြစ်တော့ပါတယ်เนาะยังอายบอกออกมาได้โอเคจ้ะနောက်ဆုံးดรีนอีกเนี่ยบ่เนาะดิเยบอชันเลติเสร็จทาดรีนอตูลิติชะเราจิๆอ่ะเนาะเจมาซาคาโอตงยา2โกไตไข่ติ้งไปตีจองมาซาคาโกตงยาเนี่ยတောင်ခမ်းခမ်းမှာရှိတယ်လက်နက်ကြီးဂုံးတွေကိုကျွန်တော်တို့တရဆက်ပင်မန်းခံပြီးတော့နေမညောင်းအားချိန်မုန်းတိုက်ခိုက်ခဲ့တာအကြောင်းရှိတယ်ပြီးခဲ့တဲ့ဗီဒီယိုတွေမှာလည်းကျွန်တော်ရဲ့မိဘတွေကိုကျွန်တော်ပြောပြီးသားတောင်ခမ်းပြီးသွားရင်ပြည်ဦးတွေပြည်ဦးလွင်ကိုကာဝယ်ဖို့အတွက်အဓိကပြင်ဆင်ထားတဲ့ပြည်ဦးလွင်ရဲ့အဓိကတက္ကမလို့လည်းပြောလို့ရတဲ့တကားကိုကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေใหญ่ชูปัสสีနိုင်ခဲ့ပါဘူးပန်းမျိုးတော်မှကျိုးစိုးပါဤပြည်ဦးလေးမှကျိုးစိုးပါတယ်ဆိုတော့ကျွန်တော်တို့ရဲ့မိဘပြည်သူတွေရဲ့စကားသံတွေကိုကျွန်တော်ဒီနေ့ချိန်ကြီးပြန်ပြီးတော့ကြားဆောင်နေစေကျွန်တော်ရဲ့ဗီဒီယိုကွန်မန့်တွေမှာပြည်ဦးတွေကကျိုးစိုးပါတယ်ဆိုတော့ကျွန်တော်ရဲ့မိဘညီကိုတွေရဲ့ကွန်မန့်တွေကိုကျွန်တော်မျက်လုံးထဲမှာအခုချိန်ကြီးမြင်အောင်နေစေကျွန်တော်ရဲ့မိဘတွေကျွန်တော်တို့အလုံးလုံးနေတာနေစီရက်ဆက်တရက်မှနာပဲနဲ့အကြမ်းမဲ့ဖက်စစ်တက်ရဲ့လက်နက်ကြီးလက်နက်ငယ်ပြီးတော့ဝေရင်ပစ်ကူတွေဂျားရဲမှဒါအပြင်ခြားသောနိုင်ငံတကာကနေပြီးတော့ဝေယူတင်သွင်းထားတဲ့နောက်ဆုံးပေါ် drone တွေနဲ့ပါကျွန်တော်တို့ရင်ဆိုင်ပြီးတော့ကြော်ဖြတ်နိုင်တဲ့နှွေဦးတော်လန်ရေးအသိုင်းသိဒီတမိုင်းကိုလည်းပဲစာရင်းနေတစ်ခုခုချိုးခဲ့တဲ့နေရာမှာကျွန်တော်အရှိမပြောခဲ့သလိုမျိုးတူမီမစခဲ့တဲ့ကျွန်တော်တို့တော်လှန်ရေးရဲ့အချိန်တွေကအခုဆိုရင်တင်ကားနဲ့ပါတိုက်ခိုက်နိုင်တဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေမာမိတ်တပ်ဖွဲ့အားလုံးသိပြီသားနော်ဆိုတော့တန်ချက်ကရှင်ကြီးနဲ့ကျွန်တော်တို့စစ်စင်ရေးကိုဆင်နွှဲခဲ့တာအဲ့ဒီတောင်ခမ်းမှာရှိတဲ့အကြမ်းဖက်စစ်အခွေခွေးတွေအကုန်လုံးကိုအမှုတ်ကျိတ်ခဲ့တဲ့သူတို့လက်နဲ့သူတို့ပြန်ပြီးတော့ဝါကူးရတဲ့အခြေအနေအဲ့တော့တော်လိုင်းဖွဲ့တဲ့ခြေညာထားပြီးသားနော်ကိုယ်တုံညာနှစ်ကိုတိုက်သိမ့်တဲ့အခါမှာလုံးဝပေါ့နော်အရှင်မထားဘူးဆိုမှသူတို့ကြွေးကြော်ထားပါဘောနော်အရင်တော့ကသတင်းအရင်းမြစ်တွေချုပ်ပေါ့ဗျာကျွန်စစ်ကောင်စီဘက်ကလော်ဘီတွေပြောတဲ့ဒါအကြောင်းတွေကိုလည်းကျွန်တော်ပြန်ပြီးတော့အမှတ်ရသေးတယ်ဗျာဆိုတော့ဒါကြောင့်ပြောတာကျွန်တော်တို့ဒီတော်လန်သောလူငယ်တွေကအမြဲတမ်းကျွန်တော်တို့ဒါတော်တော်များများပေါ့ဗျာအမှတ်တရရှိတယ်ဆိုတာကိုကျွန်တော်ထုတ်ဖို့ပြောဆိုတတ်တယ်ကဘာဖြစ်လို့လဲကျွန်တော်တို့ခံခဲ့ရတာကျွန်တော်တို့ကောင်းကောင်းသိတယ်ဆိုတော့တမိုင်းခက်ဆက်ဆက်ကတမိုင်းတင်ငန်းစားတွေကိုယူပြီးတော့ဒီအချိန်မှာကျွန်တော်တို့ပြည်သူနဲ့အတူတူရုံးနေပွဲဒါကြောင့်အကုန်လုံးကိုမှတ်ထားတာကျွန်တော်ပြောတယ်သူတို့ပြောတော့ကဘာပြောခဲ့လဲဆိုတော့အမင်းတို့လက်နက်ကြီးတွေရတာပဲမင်းတို့တင်ကားတွေရတာပဲဗမာနဲ့အမြောက်စံဗမာနဲ့လက်နက်ကြီးပြစ်မဲ့လက်နက်ကြီးစံဆိုတော့မင်းတို့ဘယ်ရရှာမလဲဆိုတဲ့ပုံစံမျိုးပေါ့ဗျာအဆက်ပြေအဆက်ပြေပြောတဲ့စကားဟုတ်ခဲ့ပါသူတို့မသိတဲ့နောက်ွယ်ကဖေးသည့်အကြီးကြီးကဘက်ဘက်ကြီးဖြစ်နေတာဘူးဗျာရှမ်းမန်းစစ်စင်ရေး
sensor pun sesing ia salai ke le, tanya lo ya si ke le, lenna tu ini tu tu, lenna cing, lenna ngai, jauh bohong tu, how deh no cina yang bimbar, tu lo kat cina lo tanya kat jin jin biar pergi mana, mau buka cina lo doye, lenna cing sendu iba cina lo pergi ke dah, adi acam pas pasi kui ya bobo ngong ni le tu beka, mami ya buka. พอจีจีก็งงนี่จ้ารอเลยตัวเรียนยันลงดีก็ส่งลงแกนี่ละก็เนี่ยเฉยทีเฉยมาแล้วจันนรกปีดูดีก็เอ็ดดี้อัลลงนั่นลงลงก็ช่วยไปบาดอ่ะโอเคเนาะเยาว์ชายเนี่ยเปรียบชายเลยบ่เนาะไอ้รอกาเดี๋ยวปีเดียพูดเดียวเนาะดิแต่เช้ากาอีกทีเนี่ยแต่เช้าสนายเนี่ยดิท้าวไปปราบพี่บ่เนาะปุ๊บจุดชุ่มเนี่ยเลยเปรียบเลยบ่เนาะ แล้วนักเขียนนี่เบย์ยาเลยสิโรบ๊อบบี้จิลูร่าลูเวตัวพี่โอเคแล้วเนาะคู่ใดเดี๋ยวมาบ๊อบบี้จิลูร่าเนี่ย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 บ๊อบบี้จิลูร่าเ